คนลูกสาวข้าเรียนเลยไม่ต้องเรียนเนี่ยเยี่ยมมากเลยนี่2015ခုလီမှာကျဲရောင်းမယ်ပဒိကျပြည်ထောင်ပွဲတော်အတွက်ကိုကျွန်တော်များအိန္ဒိယနာပြည်နဲ့အမေရိကန်ပြည်တော်စုမှာဖို့ဝင်မျိုးမှာကျွန်တော်တို့ခုအဲမြန်မာရင်းကြီးမှုတရုတ်ပေါ်အကတွေအဖြောပြေးရွတ်ပေါ့နော်မိတုံပွဲတော်ဆွဲတော်ကျင်းပပြုလုပ်ဖို့အတွက်ဖြောပြေးရွတ်ကိုကတတ်နေကြတာဘုရားမြတ်ဗုဒ္ဓဟိုဘီပူတော်တဲ့တရုတ်ပေါ်အကလေးပေါ့ညာဘက်တန်းအရှိဆုံးကအဲလော်ဘူးဘောအဒုတိယတော့ဟိုနောင်ငူမင်းကူဟာသူ့ရဲ့တော့ဟာတရားဟာတော့မပြည့်ပြည့်အောင်တရားဟာတော့နီနီနဲ့မပြည့်အောင်နီပြည့်ပြည့်လားတရားဟာတော့အာအင်းပြီးအဒီဘက်ကအင်းဒီဒီပန်းအောင်လေးနဲ့ဖြည့်ရအလေးလေးရပြုလို့မရသီးသီးလေးပါအဲသီးသီးလေးရဒုတိယအနောက်ဘက်မှာကျတော့အဲမဆုစုမဆုစုရဲ့အနောက်ကအာမသေးသေNinja Town, Ninja Town, you're the man.
高嘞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 